မင်္ဂလာပါ Best Delivery နဲ့ Dish Service နဲ့လည်းကစီးတဲ့အနေနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဆရာအောင်ကိုပါအဲ့တော့ပြီးခဲ့တဲ့ရှစ်လေးပတ်မှာတော့ကျွန်တော်ယူဆလေးလာသေးသူတွေနဲ့ဒီ live လေးချင်းရမယ်ပုံစံလေးတွေပြောခဲ့တာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်မှာတော့ကျွန်တော်လည်းအပြောင်းလဲလေးဖြစ်သွားအောင်တော့ဟိုဘယ်လိုပြောမလဲရှောင်ရံပေါ့ယူဆလေးလာနေတဲ့ခါလေးချင်းနေတဲ့ခါတတိထားရမယ်အချက်လေးတစ်ချက်ကိုကျွန်တော်ပြောချင်ပါတယ်အဲ့တော့ကျွန်တော်တို့ဒီအင်္ဂလိပ်စကားနည်းနည်းပြောတတ်စပြုလာပြီးနည်းနည်းပပပြောတတ်လာပြီးဆိုလို့ရှိရင်ဘာပြဿနာတစ်ခုတည်းလဲဆိုရင်အင်္ဂလိပ်လိုရန်ပြောချင်အဲ့ဒီလိုရန်ပြောချင်တာအရန်ကောင်းပါတယ်အဲ့တော့ညံ့ပြောမှလည်းပို့ပြီးတော့ဒီ smooth ဖြစ်မယ်ပို့ပြီးတော့တော်တော်လေးဖြစ်မယ်အထီးပြုလည်းများမယ်ပို့ပြီးတော့ပြောနိုင်လာမှဖြစ်ပါတယ်ဒါပေမဲ့အဲ့လိုပြောတဲ့အချိန်မှာဘာတစ်ခုပြဿနာတက်လာလဲဆိုလို့ရှိရင်သူကဟိုသူ့ကိုယ်သူနည်းနည်းလေးပို့ပြီးတော့ဟိုလူတွေကသူ့ကိုပို့ပြီးတော့အထင်ကြီးစေချင်တာပေါ့ဗျာအဲ့ခါကျတော့သူဘာလုပ်လဲဆိုလို့ရှိရင်ဟိုသူစာရေးဖတ်တဲ့အခါဇာခိုင်းကြည့်တဲ့အခါအဲ့လိုဒီစကားလုံးခက်ခက်ဒီအဲ့လိုတတိကတဲ့စကားလုံးတွေကိုရှားလာတယ်အဲ့ dictionary ထဲမှာရှာပဲဖြစ်ဖြစ်စာအုပ်ရပြီးတော့အဲ့လိုကတိစကားလုံးတွေရှာပြီးတော့သူကပြောတယ်။အဲ့တစ်ဖက်သားကပြောတဲ့အခါကျရင်အာတစ်ဖက်သားကသူပြောတဲ့စကားလုံးကိုနားမလည်ဘူးဆိုရင်သူကပြောနေတာအခက်စကားတွေကိုသူ feed တယ်အဲ့ဒီကောင်ကငါပြောတဲ့စကားလုံးကိုမသိဘူးပေါ့အဲ့ဒီကောင်အဲ့တော့ scheme ရှိဘူးပေါ့အဲ့လိုမျိုးဖြစ်တယ်ပါလေ။အဲ့တော့တကယ်တော့ language ကကျွန်တော်တို့က communication လုပ်တာပါ communication လုပ်တဲ့အဓိက point ကကျတော့ understanding မှာနားလည်ဖို့အရေးကြီးတယ်နားလည်အောင်ပြောရမှာဖြစ်ပါတယ်အဲ့တော့နားမလည်အောင်ပြောတော့ဘယ်လိုမှ communication effect မဖြစ်တော့ကျွန်တော်တို့ကဒါမဲ့သူကအဲ့လိုနားမလည်အောင်ပြောလိုက်ရတာကွာသူကကုန်ယူနေတာအဲငါပြောတော့ကျွန်တော်နားမလည်ဘူးပဲကောင်းနေတယ်ပေါ့အဲ့လိုနောက်တစ်ခုကကျတော့ဒီစကားကိုမြန်မြန်ပြောရတာ speech ကိုအားလုံးကလွှတ်ချရဲသူပြောချရဲအဲ့လိုရရင်မြန်ပြောချရတဲ့ခါကျလည်းတစ်ဖက်သား live မပြောတော့ live မပြောတဲ့ခါကျလည်းပြောတယ်အဲဒီကောင်က speech ကို live မပြောအားအဲ့လိုမျိုးပေါ့နော်ဒီပြောတတ်စာပါအရင်တော်တော်ပြောတတ်သွားတဲ့ခါကျရင်အဲ့ပြောတာမရှိတော့ပါဘူးအမေရောဒီပြောအခြေအနေလေးပေါ့လုံးဝမပြောတတ်တဲ့အခြေအနေကိုလည်းကြော်တော့ကြော်သွားပြီပြောပြောဆက်ပြူနေပြီဒါပေမဲ့အရင်ကတော့လေဟိုဘယ်လိုပြောဆရာကြီးဖြစ်သေးဘူးအဲ့ဂျာတိုင်းမှာတော့ပြဿနာခဏခဏတွေ့တယ်အဲ့တော့စကားလုံးတွေကိုကျွန်တော်တို့ကဟိုခက်ခဲရေရှောက်ပြီးတော့မရှာပါနဲ့ဒါပေမဲ့ဟိုစကားလုံးကနောက်တစ်ခုကကျွန်တော်တို့က vocabulary လေ့လာတာကောင်းတယ်ဒါမှလည်းကျွန်တော်တို့ပြောချင်တဲ့အကြောင်းအရာတွေကိုအဆုံးဆုံးလေးလေးနဲ့ဝေဝေဆဆနဲ့ပြောနိုင်မှာဖြစ်ပါတယ်ဒါပေမဲ့အဲ့လိုကတ်တီးကတ်တဲ့ vocabulary တွေကိုဟိုရှားကြံပြီးတော့လူနားမလည်လောက်တဲ့ပုံစံမျိုးပြောတာကျွန်တော်အဆင်မပြေအော်ဒီနေရာမှာဆက်ဆက်ပြီးတော့ vocabulary လေးလာတယ်ပြောရမှာဆိုလို့ရှိရင်ဒီစကားလုံးတွေကိုအသေးလုံးဝမဖတ်ပါနဲ့အော် fix ဒီလုံးဝမထားပါနဲ့ကျွန်တော်တို့ကဟိုငယ်လေးကကျတော့ကျွန်တော်တို့ check ခဲ့တဲ့ပုံစံက CD ကအကြောင်းလေးကိုဒီတော့ခွေး iron rap ab go go သွားပြီးအဲလိုမျိုးကျွန်တော်ကကြက်လာအဲလိုမျိုးကြက်လာတဲ့အခါကျတော့ဘာပြဿနာတက်လဲဆိုလို့ရှိရင်ကျွန်တော်တို့တကယ်တကယ် language လေးလာလာတဲ့အခါကျတော့ဒီစကားလုံးတော့ဒီနေရာမှာအသေးပဲတစ်မျိုးဟိုနေရာမှာအသေးပဲတစ်မျိုးဥပမာဆိုရအောင်ဆို HOL code ပေါ့ဥပမာ this classroom can hold 30 students ပေါ့ဒါဆိုရင်ရောက်30ဆက်နေလို့ဒီညမှာဟိုအသေးပေးရပြီပဲဥမာဆိုကြပါဆိုရင် I hold the car ဒါဆိုလို့ရှိရင်ကားကိုတော့ကိုင်တာမဟုတ်ပြန်တော့ကားကိုတားတော့ကျွန်တော်ငယ်တော့ချက်ခဲ့တာဟိုကကိုင်ပြီပဲခိုင်ထားတယ်အခုကျတော့ခုန this classroom can hold 30 students ဆိုတဲ့ခါမှာကျတော့ဆက်နေလို့အသေးပေးရသွားပြီတော့ခုန I hold the car ကျတော့ကားကိုတားတယ်လို့ပြောပြတယ်အဲ့လိုမျိုးစကားလုံးတွေအများကြီးပြောင်းလဲနေတယ်အဲ့ဒါကြောင့်မလို့ vocabulary လေ့လာတဲ့ခါကျတော့ရှင်အပီမလေ့လာပါနဲ့ဒီ silence တွေနဲ့ throw ပြီးတော့မှတ်ပါအော် dictionary ခဏခဏပြင်ပြင်ကြည့်ပါကိုတိပိတာစကားလုံးကတစ်ခါတည်းကိုသတိမထားနိုင်တဲ့အသုံးအနှုန်းလေးတွေရှိတတ်ပါတယ်အဲ့တော့အဲ့လိုမျိုးလေးစကားလုံးလေးလေ့လာတာကိုယ့်အတွက်မှတ်သားတာအသုံးတဲ့နေရာမှာပြန်သုံးတာအမတန်ကောင်းပါတယ်အားလုံးအတွက်လည်းအကျိုးရှိပါတယ်ဒါပေမဲ့ပြဿနာတစ်ခုကတော့အဲ့လိုလူနာမလဲတော့တဲ့ဟို common မဖြစ်တဲ့စကားလုံးပေါ့အသုံးများတဲ့စကားလုံးကိုကတ်တီကတ်တွေရှာချင်ပြီးတော့မသုံးပါနဲ့အဲ့ဖီလေးလေးပေါ်လာဆိုလို့ရှိရင်ကိုယ့်ကိုနည်းနည်းသတိထားပါဟိုလူအမြင်ကခံရနိုင်ပါတယ်နောက်တစ်ချက်ကကျွန်တော်ကပြော speech ပေါ့နော်မြန်တာအရင်အမြန်ပြောကြမှာတော့ကျွန်တော် communication ပြောတာအပြေးပြိုင်နေတာမဟုတ်ပါဘူးအရင်နှေးစရာလည်းမလိုစကားပြောတဲ့ခါကျရင်တစ်ဖက်သားဒီနားလည်လောက်တဲ့ speed လောက်ဆို okay ပါပြီအဲ့တော့စကားပြောကောင်းတယ်ဆိုတာစကားကြီးအများကြီးရှောက်ပြောနေတာပြောတာမဟုတ်ပါဘူးစကားပြောကောင်းတယ်ဆိုတာကနေရာဒေသအခြေအနေအချိန်ကမဟုတ်ဘူးဒီပြီးတော့ live view ကြီးတွေဖြစ်တဲ့စကားလုံးကိုရွေးချယ်သုံးထုတ်နိုင်တာရှင်းလင်းအောင်ပြောနိုင်တာအဲ့ဒါမှစကားပြောကောင်းတယ်လို့ဆိုပါတယ်ကျွန်တော်တို့ဒီအကြောင်းအလေးတစ်ခုပြပြခြင်းနဲ့ကိုပြောပြရမယ်အရွယ်အောင်မှအသက်ကြီးမှန်းဖြစ်ပြီးမယ်လူလက်ပိုင်းဖြစ်ပြီးမယ်အငယ်ပိုင်းဖြစ်ပြီးမယ်အဲ့တော့ကိုပြောချင်တဲ့အကြောင်းအရတစ်ခုကလူကြီးပိုင်းကိုပြောတဲ့အခါလူငယ်ပိုင်းကိုပြောတဲ့အခါကလေးလေးကိုပြောတဲ့အခါကျွန်တော်ပြောမှမဟုတ်ဘူးပါဘူး။အဲ့လိုမျိုးဒီလူကြီးကိုလည်းဒီစကားလုံးပဲလူငယ်ကိုလည်းဒီစကားလုံးပဲအဲ့လိုမျိုးသွားပြောရဆိုလို့ရှိရင်ဒါနားလည်မှုပမာဏကကျတော့နည်းနည်းကွာသွားပါလိမ့်မယ်။အဲ့လိုမျိုးဥမာကျွန်တော်ဆိုဖြစ်ဘူးရဲ့ဒီလူငယ်နှစ်နှစ်လောက်ကကျွန်တော်ဒီ hockey ball တစ်ခုဖိတ်တယ်။အဲ့ဒါလည်းတော်တော်ထူးဆန်းပြအဲ့ဒီပြောရမယ်အရွယ်ရလေအဲဘလောက်ပဲ9နှစ်သားကနေအလုံးလုံးကြီးမှ12နှစ်သားလောက်ပဲရှိမယ်ကလေးလေးအဲ့လိုဟိုပြောမယ်ဖုန်းတော်ယူပညာရေးကျောင်းဟုတ်တယ်ဗျအဲ့မှာကျွန်တော်တို့ဟိုပြောပေးတယ်အဲ့တော့ကျွန်တော်တော်စဉ်းစားရတယ်ကျွန်တော်ဟိုပြောပေးပြောလာတာတော်တော်များများ
ဒီလူကြီးတွေလူလက်ပိုင်းတွေကိုပဲပြောလာတာဒီကလေးလေးတွေနားလဲအောင်ကျွန်တော်ပြောချင်တဲ့ message ကိုဘယ်လိုပြောရမလဲတော့ကျွန်တော်တော့ခေါင်းလိုက်ပါတယ်အဲ့တော့ကျွန်တော်ဒီသူတို့နားလဲတော့ဒီကျွန်တော်ပြောချင်တဲ့အကြောင်းအရာလေးကိုပုံမြင်လေးတွေပြောတယ်ပြီးတော့သူတို့မျိုးလေးတွေမိတယ်အဲ့လိုလေးနဲ့ပြောတော့ကျွန်တော်ပေးချင်တဲ့ message ကိုပဲအဲဥပမာလေးစကားလုံးတွေပြောင်းလိုက်ရအောင်ပြောချင်တာကအားကြောင့်မလို့စကားလုံးတွေဝေဝေဆာဆာတိတာအမြဲတမ်းကောင်းပါတယ်အဲ့တော့အဲ့စကားလုံးတွေကိုလည်းသူ့မြန်တဲ့ဒီလိုက်ရောညီတွေဖြစ်အောင်သုံးလက်ဖို့လိုပါတယ်အဲ့လိုမှမဟုတ်လို့ရှိလို့ရှိရင်ကျွန်တော်တို့ကကျွန်တော်တို့ရဲ့လေ့လာထားမှုတွေကတကယ်အထောက်ချရတယ်မအမွန်တာဖြစ်နိုင်ပါတယ်အဲ့တော့ဒီတစ်ပတ်အနေနဲ့တော့ကျွန်တော်အတူချုပ်အနေနဲ့ဒီရှောင်းလန်လေးနှစ်ချက်ကိုအဓိကပြောချင်တာဖြစ်ပါတယ်နံပါတ်1တစ်ချက်ကတော့စကားလုံးခက်ခက်ကြီးကြီးမသုံးပါနဲ့တစ်ဖက်သားနားမလည်မပြောပါနဲ့နံပါတ်2တစ်ချက်ကတော့တစ်ဖက်သားလိုက်မမီအောင်အရင်တို့ပုံမျိုးဟူးနဲ့အရင်မြန်မြန်ကြီးတွေမပြောပါနဲ့တကယ်ကျွန်တော်တို့ communication လုပ်တယ်ဆိုတာတစ်ဖက်နဲ့တစ်ဖက်နားလည်အောင်ตัวกูပြောခြင်းเนี่ยหาโอ้ตูเตชานาเลยอ่ะกูပြောခြင်းน่ะกูนาเลยอ่ะโลอ่ะဖြစ်ပါတယ်အဲအကြောင်းမလို့နားလဲအောင်ပြောကြပါအဲ့လိုတိုက်တွန်းနေတယ်ဒီဘက်